အဲ့တော့မင်္ဂလာပါဒီနေ့ဗီဒီယိုမှာကတော့ဒီပြောင်းများနေရုပ်ရှင်ဒီဇိုင်းရဲ့အကွက်တွေကိုရှားရှီအောင်ကူညီပေးနိုင်မယ့်နည်းလမ်း၃ခုကိုပေးသွားမှာဖြစ်ပါတယ်ဒီပိုင်းမှာကတော့ဒီနည်းလမ်း၃ခုတည်းကနေပထမဆုံးတစ်ခုကိုပဲပြောပြသွားမှာပါကျွန်တော်တို့ရိုက်ချင်တဲ့အကွက် short တွေကို ရှားပြီးဆိုရင်ဒီကရိုးတနေနဲ့မဆိုင်ပဲနေပေါ့နော်ဒီကင်မရာရှေ့မှာအနေနဲ့ကွယ်လို့ရတဲ့PC တကားနေရသမဟုတ်ရှာဖြတ်ရှောင်းနိုင်တဲ့လူပေါ့နော်အဲ့ဒါကိုရိုက်ယူကြည့်ပါဒီသာမန်ဒီတိုင်းအထားရဲ့ short အကွက်တွေထက်တိတိတသားကြီးကိုထူးခြားလာတာကိုမြင်ရပါလိမ့်မယ်ဒီနောက်ဆုံးတစ်ခုမှဆိုရင်ဒီခေါမိုးပေါ်ကနှက်နှက်အောင်သူတို့ရိုက်တဲ့အခါမှာကျွန်တော်အရှင်းပါနော်သူတို့ပဲဆုံးဆွဲပြီးတော့ဒီခေါမိုးရဲ့နှက်နှက်အောင်ရဲ့လို့ရတယ်ဒါပေမဲ့သူတို့နဲ့ကျွန်တော်ကြာမှာဒီနေရပေါင်းတွေကိုခန့်လိုက်တယ်ပြီးရေးကြတယ်မှာနေအောင်ဒီကဖြာပြီးဝင်လာတယ်အဲ့လိုမျိုးလားတစ်စီမီတစ်ဆက်ဖန်တီးလုတ